ော်လိုင်းကြီးမှာပါဝင်ခဲ့ပြီးအခုအခါအချင်းတော်တွေကပြန်လည်လွတ်မြောက်လာတဲ့တန်ဃာတော်တွေကိုတိန်ထက်မင်္ဂလာပြုလုပ်မယ်ခန္ဓာတည်းရဲ့နိုဝင်ဘာ12ရက်နေ့မှာပြုလုပ်မှာဖြစ်ပါတယ်။အဲတိန်ထက်ပွဲနဲ့ပတ်သက်ရေးလက်ခံကျင်းပရတဲ့အကြောင်းကတော့အဲထောင်မြန်မာပြည်မှာရှိတဲ့ထောင်အသီးသီးမှလွတ်မြောက်လာတဲ့ရဟန်းတန်ဃာတော်များကိုပြန်လည်ပြီးတော့ဘုန်းကြီးတို့အနေပြီးတော့တိမ်ထက်ချင်းရဲ့အကြောင်းရဲ့ယူရချက်ကတော့သူတို့လောကဥပမာနဲ့ပြောရမယ်ဆိုရင်တော့ဒါကခါထိတိုက်ထားရင်မပြတ်ပါဘူးသွေးမှသာလည်းပြတ်ပါတယ်ထုံနီမချအလားတူစွာပဲအဲဒီတိမ်ထက်ချင်းပြူရတာကလည်းဒီတန်ဃာတွေကိုမိမိတို့ကနေပြီးတော့ပြန်ပြီးတော့တိမ်ထက်တော့ပြလိုက်တဲ့ခါကျတော့ပူပြီးတော့သူတို့ရဲ့ဖိတ်တီးကြီးလင်းသွားမှာပေါ့နော်သာသနာတော်ကိုပူပြီးတော့အာတဲ့တရောကျူပါအထုတ်နိုင်အောင်လို့မလို့သူတို့ကိုလည်းအသိအမှတ်ပြုပါလေဖို့တဲ့ထောင်နဲ့ရောက်နေတော့လည်းပဲဖရာတော်တို့ကသူတို့ကိုအသိအမှတ်မပြုပဲထားတာမဟုတ်ပါဘူးသူတို့ကိုလည်းအသိအမှတ်ပြုပါလေသူတို့လည်းတန်ဃာဟာတန်ဃာပါပဲသိခါမချသည့်အတွက်ကြောင့်ဒီပုဂ္ဂိုလ်တွေကတန်ဃာပါပဲဘုန်းကြီးတို့ရဲ့ပြန်ပြီးတော့အာမိသတန်ဘောကဓမ္မတန်ဘောကဖို့တဲ့ဖက်ဖန်ကြီးတွေပြန်ပြီးတော့ဘုန်းကြီးတို့ပြုလုပ်ခြင်းနဲ့အတွက်ကြောင့်သူတို့ကိုတိမ်ထက်ချင်းမင်္ဂလာပြုလုပ်ပေးရပါတယ်တိမ်ထက်မင်္ဂလာဖြစ်မြောက်ရေးဖွဲ့ကဥဆောင်ပြီးတကုံမြတ်တိအရှိပိုင်းမြို့နယ်မထတာတည့်ရက်ွက်အနှွယ်ထာလန်းမကွေးပရိယတ်တိစာတင်လိုက်မှာမနက်9နာရီကနေစတင်မှာဖြစ်ပါတယ်ဒီနိုင်ငံရေးအချင်းချပြီးထောင်းထွက်လာတဲ့အချင်းချတန်ဃာတော်များကိုအပြင်မှာပြန်လည်ပြီးတိမ်ထက်မင်္ဂလာအချင်းမှာပဲဖြစ်တယ်အဲ့ဒီပွဲကိုပထမအစည်းအဝေးကတော့ထောင်းတဲကနေနိုင်ငံရေးအချင်းချကြီးပြန်လည်ထွက်လာတဲ့တန်ဃာတော်များကိုတိမ်ထက်မြင်လာပြုလုပ်မှာဖြစ်ပါတယ်ဒုတိယအစီအစဉ်ကတော့လူသားလူမျိုးစီအဖွဲ့ချုပ်ကအငယ်ဦးမင်းတင်ကိုဒီမကွေးပြည်တိစာတင်လိုက်ကျောင်းနိုင်ဆရာတော်ဆရာတော်ဦးပေါင်းမခနေပြီပေါ့သူရတတိရွှေတစိစုချင်းနေမှာဖြစ်ပါတယ်နောက်တတိယအစီအစဉ်ကတော့နိုင်ငံကြီးရလက်ရှိအချင်းကြဆဲနိုင်ငံကြီးအချင်းသားများမိသားစုများကိုစောင်းစားတယ်နဲ့တခြားပစ္စည်းပစ္စယများထောက်ပံ့မဲ့အစီအစဉ်ဖြစ်ပါတယ်နောက်ကတော့ကျွေးမှုပါတိမ်ထက်မင်္ဂလာပွဲနဲ့အတူအမျိုးသားဒီမိုကရေစီဖွဲ့ချုပ်ခေါင်းဆောင်တဦးဖြစ်တဲ့ဦးဝင်းတင်ကိုမကွေးပရိယတ်တိစာတင်လိုက်ဆရာတော်ကသူရတတိရွှေတစိစုချင်းမြင်မှာဖြစ်ပါတယ်။အဲဒကာကြီးဦးဝင်းတင်ကိုသူရတတိရွှေတစိဘေးဘုတ်အဖီဖင်ရှိပါတယ်။အဲဒါကတော့ဖက်နှစ်ရက်ဖက်တလ2001နေ့မှာဒကာကြီးဦးဝင်းတင်ကိုသူရတတိရွှေတစ်ဖိတ်ခေါတောင်းအလံဖြင့်ဖူတစ်ဖိတ်ချင်းမြမှာဖြစ်ပါတယ်ပြရချင်းရဲ့ယူရချက်ကတော့ဒကာကြီးဦးဝတင်ဟာတစ်ဖိတ်မတ်မတ်ပြည်သူတွေအလိုရှိတဲ့ဒီမိုဂရဖီပန်းတိုင်ကိုလက်နဲ့မပါဘဲနဲ့သူဟာလျှောက်လှမ်းနိုင်တဲ့ပုံကူဖြစ်ပါတယ်အာနာရှင်ဖနစ်ကိုတွန်းလှန်တဲ့အခါမှာလေသူဟာနိုင်ငံထောင်ထဲမှာအခဲခဲပေါင်းမြောင်များစွာဖြင့်သူဟာအာနာရှင်ကိုတွန်းလှန်ပြီးတော့ထောင်အနှစ်ဖက်ရှစ်နှစ်ထက်မင်းကြာခံခဲ့ဘူးကပါလေဖင်မြေပြင်အရက်မှာဖက်ပွဲတရားကိုအောင်မြင်ခြင်းဟာလေအောင်မြင်တော်သူဒီလေသူရဲကောင်းတာဖြစ်တယ်မိမိတို့ကလက်နဲ့မပါဘဲနဲ့လက်နဲ့ရှိတဲ့ပုဂ္ဂိုလ်ကိုအမှန်တရားဘက်ကနေပြီးတော့ဒီမိုဂရီဖီအင်အားစုဘက်ကနေပြီးတော့တော်လှန်တဲ့ဦးဝင်းတင်ဟာလေသူရဲကောင်းတယောက်ဖြစ်ခြင်းကြောင့်ဦးဝင်းတင်ကိုဖြစ်ချရပါတယ်အဲ့ဒီပွဲကိုနိုင်ငံရေးကျင်းသားမိသားစုများကြိုးဆောင်ကွင်းရက်နဲ့အတူဒီမိုကရေစီအင်အားစုတွေကပူးပေါင်းကျင်းပခဲ့ကြတာဖြစ်ပါတယ်ရှင်